မြန်မာနိုင်ငံနဲ့နေနမဲချင်းထိဆက်နေတဲ့အိန္ဒိယပိုင်မဏိပူလို့ခေါ်တဲ့ကသေးပြည်နယ်မှာမိနစ်တုံးကလူမျိုးရဲ့အကြမ်းဖက်ပဋိပက္ခတွေကြောင့်ဒုက္ခရောက်ပြီးတော့စိတ်ဒဏ်ရာရခဲ့တဲ့ကလေးငယ်တွေအတွက်အစိုးရစာသင်ကျောင်းတွေမှာကျောင်းအိတ်ကျောင်းစာပညာသင်ပေးနေပါတယ်။ရိုက်တာတင်ဆောင်မတစ်ပုဒ်ကိုခြေခံပြီးတော့ကိုခင်မောင်ဆိုမင်းကတင်ဆက်ထားပါရရှင်။အိန္ဒိယနိုင်ငံအရှေ့မြောက်ဒေသမှာရှိတဲ့မဏိပူခေါ်ကသေးပြည်နယ်ကလူမျိုးရဲ့အကြမ်းဖက်ပဋိပက္ခတွေစတင်ဖြစ်ပွားခဲ့တဲ့ဒေသကကလေးငယ်တွေကိုလုံခြုံမှုရှိတဲ့ပြည်နယ်အစိုးရပိုင်ကျောင်းအိတ်ကျောင်းစာစာသင်ကျောင်းတစ်ကျောင်းမှာစုစည်းခုလုံခွင့်ပေးထားပါတယ်။မဏိပူကသဲလူမျိုးစုနဲ့ကူကီလူမျိုးစုတို့အကြမ်းဖက်ပဋိပက္ခတွေကိုကိုယ်တိုင်ကြုံတွေ့ခံစားခဲ့ကြရတဲ့အဲ့ဒီကလေးငယ်တွေဟာသူတို့ရဲ့စိတ်တန်ရာတွေကနေတဖြည်းဖြည်းချင်းသက်သာလာပြီးပုံမှန်အနေထားကိုရောက်ရှိလာကြပါတယ်။ပြည်နယ်ရဲ့အလယ်ပိုင်းမှာရှိတဲ့ဘစ်နုပါခရိုင်တောင်ပိုင်းမှာပြီးခဲ့တဲ့နှစ်2023ခုနှစ်မေလ3ရက်နေ့ကလူမျိုးရေးအကြမ်းဖက်ပဋိပက္ခတွေစတင်ဖြစ်ပွားခဲ့တဲ့တော်ပေါင်းကျေးရွာအနီးမှာအဲ့ဒီအကြောင်းသိရှိပါတယ်။ဒီနယ်အစိုးရပိုင်အဲ့ဒီအကြောင်းမှာပဲကလေးငယ်90လောက်ကိုအစားအစာနဲ့နေရာထိုင်ခင်းပေးပြီးပညာသင်ကြားပေးပါတယ်။ကလေးတွေဟာကျောင်းရောက်စကစိုးရင်ကျောင်းကြမှုတွေရှိနေကြပြီးအစစမဝင့်မရဲဖြစ်နေကြကတက်ကြွမှုသိမ့်မရှိကြပါဘူး။ဒါပေမဲ့လည်းနောက်ပိုင်းမှာတော့တဖြည်းဖြည်းချင်းပြောင်းလဲလာပြီးကျောင်းသားအချင်းချင်းပေါင်းသင်းပျော်ရွှင်လာကြတယ်လို့ကျောင်းဥဆရာကြီးရာမေ့ရှ်ကပြောပါတယ်။ In the evening အစပိုင်းကကျွန်တော်တပည့်ចောင်းသားចောင်းသူတွေကရှက်ကြောက်စိုးရိမ်နေကြပြီးတော့စကားနဲ့တလို့တိတ်ပြီးလဲမတွက်လက်ကြပါဘူးအခုတော့သူတို့ကိုကျွန်တော်ကောင်းကောင်းတင်ပြပြလိုက်တော့အများကြီးတူးတက်ပြီးတော့အရင်လိုမဟုတ်တော့ပါဘူးဆက်လက်ပြီးသူ့အနေနဲ့ဒီကလေးတွေကိုဘက်ဆုံပညာတွေသင်ကြားပေးမှာဖြစ်တယ်လို့လည်းသူကပြောပါတယ်Even though the students are displaced students who are ကျွန်တော်ရဲ့ကျောင်းရေးကျောင်းစာဘော်ဒါဆောင်စာသင်ကျောင်းမှာပညာသင်ကြားနေတဲ့ကလေးတွေဟာလူမျိုးရေးပဋိပက္ခကြောင့်ရှေ့ပြောင်းလာကြသူတွေဖြစ်ကြပေမဲ့သူတို့ကိုအထူးပြုဆိုင်ပြီးကျွန်တော်ပြုစုပြုထောင်ပေးမှာပါ။ကျောင်းမှာကာယလေ့ကျင့်ခန်းအကစားတင်တာမကသူတို့လေးတွေလိုချင်တဲ့ပညာရတိုင်းအသက်မွေးဝမ်းကြောင်းသင်တန်းတိုင်းကိုကျွန်တော်ပေးကြပါတယ်။အဲ့ဒီကျောင်းကကျောင်းသားတူဦးကလည်းသူ့အနေနဲ့ကြိုးစားသင်ယူနေတဲ့အကြောင်းအခုလိုပြောပါတယ်။ I want to study and ကျွန်တော်အနေနဲ့ကျောင်းသင်ခန်းစာ၊စီကံ၊အဆောင်နဲ့ကျောင်းရဲ့နေဆက်တူဝါလုပ်ငန်းတွေကိုလေ့လာသင်ယူပါတယ်။မဏိပူခေါ်ကသဲပြည်နယ်မှာဟိန္ဒူကိုးကွယ်တဲ့လူများစုကသဲလူမျိုးတွေနဲ့ခရိယန်ကိုးကွယ်ကြတဲ့လူနည်းစုကူကီလူမျိုးစုတွေအကြားမနစ်မေလာဇန်းကစတင်ပြီးလူမျိုးရေးပဋိပက္ခအကြမ်းဖက်မှုတွေဖြစ်ပွားခဲ့ကာအနည်းဆုံးလူပေါင်း180သေဆုံးခဲ့ပါတယ်တရားရုံးဆုံးဖြတ်ချက်အရလူနည်းစုကူကီလူမျိုးစုတွေကိုပေးထားတဲ့အထူးအခွင့်အရေးတွေကိုလူများစုကသဲလူမျိုးတွေကလည်းရတဲ့ရထိုက်တယ်ဆိုပြီးတောင်းဆိုရာကနေအကြမ်းဖက်ပဋိပက္ခတွေဖြစ်ပွားခဲ့တာပါလူဦးရေ3သန်းကျော်ရှိတဲ့မဏိပူခေါ်ကသဲပြည်နယ်မှာကသဲလူမျိုးစုက53ရာခိုင်နှုန်းရှိပြီးစိုက်ပျိုးရေးကောင်းတဲ့မြေပြတ်မှာနေထိုင်ကြကာကူကီလူမျိုးစုက16ရာခိုင်နှုန်းရှိကာတောင်ပေါ်ဒေသမှာအများဆုံးနေထိုင်ကြပါတယ်ခင်ဗျာ